ပဲမင်္ဂလာပါ DatabuzzKP မှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ Power BI report တွေကိုဘယ်လို share လို့ရရင်ဆိုတဲ့အကြောင်းလေးတွေကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီ page မှာဆိုရင်ကျွန်တော်အများဆုံးမေးတဲ့မိခွန်းတစ်ခုကတော့ကျွန်တော်တို့ Power BI report တွေကို share ချင်တယ်ဆိုရင်ကျွန်တော်တို့ share ချင်တဲ့သူတွေမှာ Microsoft Power BI ကို install လုပ်ဖို့လိုလားဆိုတဲ့မိခွန်းလေးပါတကယ်တော့ကျွန်တော်တို့ဒီ Microsoft Power BI ကို install မလုပ်ဘဲနဲ့သူ့မှာပါတဲ့ function တွေကိုသုံးပြီးကျွန်တော်တို့ share မယ်ဆိုရင်ကျွန်တော်တို့ share လို့ရပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ report ကိုကျွန်တော်တို့ဘယ်လို share မယ်ဆိုတော့ကျွန်တော်ဒီထဲမှာ sign in ဆိုတဲ့ file တစ်ခုကျွန်တော်တို့ပါတယ်အဲ့ဒီ sign in ထဲမှာကျွန်တော်ရဲ့ Office 365 account တစ်ခုကိုကျွန်တော်တို့ထည့်ပြီးတော့ကျွန်တော်ဆက်ပြပေးတော့မှာဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ sign in button ကိုကျွန်တော်နှိပ် sign in button လေးကိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ရဲ့ email address ကိုကျွန်တော်တို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်လောလောဆယ်ကျွန်တော်ရဲ့ email account တစ်ခုကိုကျွန်တော်ရိုက်ပြပေးတော့မှာဖြစ်ပြီး admin@databuzz.kp22 app မှာကျွန်တော်တို့က Microsoft Office 365 E3 account မှာဖြစ်တဲ့ကျွန်တော်တို့ Microsoft domain နဲ့က email ကိုကျွန်တော်ရိုက်ထည့်ပေးပါဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်က domain မဝယ်ထားတဲ့အတွက်ကြောင့်ပေါ့နော်။ microsoft.com ဆိုတဲ့ဟာလေးကျွန်တော်ရိုက်ထည့်လိုက်မယ်။ပြီးရင်ကျွန်တော်ဒီဘက်မှာ contain ဆိုတဲ့ button လေးကိုကျွန်တော်နှိပ်လိုက်မယ်။အဲ့ဒီခါကျရင်သူကကျွန်တော် passport တောင်းတဲ့ box တစ်ခုပေါ်လာပါလိမ့်မယ်။အဲ့ဒီတော့ဟုတ်ပါပြီအဲ့မှာဆိုရင်ကျွန်တော်ကိုဒီမှာကျွန်တော်ရဲ့အားလေးကျွန်တော်ထည့်လိုက်မယ်ထည့်ပြီးွားရင်ကျွန်တော်ဒီဘက်မှာ passport ထည့်ရမယ်ဟာဒီတော့ကျွန်တော် sign in လုပ်လိုက်ပါမယ် sign in လုပ်ပြီးွားရင်တော့ဒါကျွန်တော်ဖုန်းကတော့ app နဲ့ဖုန်းက mobile device နဲ့ကျွန်တော်ချိန်ထားတဲ့အတွက်ကြောင့်ကျွန်တော်မှာ authentication တစ်ခုပေါ်နေပါလိမ့်မယ်အဲ့မှာဆိုရင်ဒါကျွန်တော်ကုတ်ပို့လိုက်ပြီပေါ့နော်ကျွန်တော်မှာ file define ကျွန်တော်လုပ်လိုက်မယ် okay အဲ့ဒါခဏနေကြရင်ကျွန်တော်ဒီမှာ okay ဒါကျွန်တော် set up လုပ်ခဲ့တဲ့ကျွန်တော် domain ရဲ့နာမည်ကျွန်တော်ရလာပြီပြီးရင်ကျွန်တော်ဒီမှာဆို public ဆိုတဲ့ button လေးကျွန်တော်လင်းသွားတယ်အဲ့တော့ဒါလေးကိုကျွန်တော် publish လေးတစ်ချက်လုပ်လိုက်မယ်ဒီမှာဆိုရင် publish လေးလုပ်လိုက်ရင်သူကဒီဟာကို 6 လုပ်ပါလို့ကျွန်တော်မေးတယ်ကျွန်တော်6လုပ်လိုက်မယ်အဲ့ဆိုရင်တော့ခဏလေးဆောင်ပါခဏလေးဆောင်မယ်ကျွန်တော်ဒီဘက်မှာကျွန်တော်တို့ကဘယ်ထဲမှာထည့်မှာလဲကျွန်တော်တို့မှာ Power BI မှာ my workspace ဆိုတာလေးကကျွန်တော်တို့ default အနေနဲ့ပါလာတယ်အဲ့တော့ my workspace လေးကိုကျွန်တော် select ပေးလိုက်မယ်ပြီးရင်ကျွန်တော်ဒီဘက်မှာ select ဆိုတဲ့ button လေးကိုကျွန်တော်နှိပ်လိုက်မယ်အဲ့ဒီတော့သူကဒီမှာကျွန်တော်တို့ဒီ management report Power BI ကျွန်တော်ရဲ့ဒီ report file ကိုသူကmy workspace တွေကိုဒါကျွန်တော် publish လုပ်နေပါပြီ okay ဟုတ်ပြီအဲ့ဆိုဒါကျွန်တော်ဒီဘက်မှာကျွန်တော်တို့ရဲ့ publish to Power BI ကတော့ကျွန်တော်ပြီးဆုံးသွားပြီတော့ကျွန်တော်တို့ဒီထဲမှာကျွန်တော်တို့ရဲ့ my workspace တွေကိုကျွန်တော်တက်ကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါတော့ကျွန်တော်တို့ Power BI service တွေကိုရောက်သွားတာဖြစ်ပါတယ်သူကိုအသုံးပြုလို့ရတာကတော့ကျွန်တော်တို့ဒီမှာ office.com ဆိုပြီးတော့လည်းကျွန်တော်တို့ကရှာပြီးတော့ကျွန်တော်အသုံးပြုလို့ရတယ်ဒီထဲမှာဆိုဒါကျွန်တော်ရဲ့ဒါ domain ပေါ့နော်ဒါကလောလောဆယ်ကျွန်တော်ဝင်ထားတဲ့ဟာအဲ့ဒီထဲမှာကျွန်တော်ကဒီထဲကနေဒီ Power BI ကိုကျွန်တော်တွားလိုက်မယ်ပေါ့နော်ဒီ Power BI တွားလိုက်မယ်ဆိုရင်ဒါကျွန်တော်တို့ Power BI service ကိုအသုံးပြုလို့ရတယ်ဒါကျွန်တော်တို့ရဲ့ workspace လေးတစ်ခုကိုဒါကျွန်တော်ရမှာဖြစ်တယ်ပေါ့နော်အဲ့မှာဟုတ်ပြီအဲ့တော့ကျွန်တော်ဒီဘက်မှာဆိုရင် my workspace ထဲမှာကျွန်တော်တို့ရဲ့ခုန management report တစ်ခုကိုကျွန်တော် publish လုပ်လိုက်တာအဲ့ဒီတော့ဒီထဲမှာဆိုကျွန်တော်နှိပ်ရမယ်နော်ဒီထဲမှာနှိပ်လိုက်မယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ management report ဆိုလေးတစ်ခုပေါ်လာမယ်ပြီးရင်ကျွန်တော်တို့ data set ဆိုလေးတစ်ခုပေါ်လာမယ် data set ကတော့ကျွန်တော်တို့ဒီ Power BI နောက်ွယ်မှာရှိတဲ့ data တွေကိုတွားတာထည့်ပေးထားတာပြီးရင်ဒါကတော့ကျွန်တော်တို့ report file ပဲဟုတ်ပြီအဲ့တော့ဒီ report file တွေကိုကျွန်တော် click လေးတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ခုနလှုပ်ဆောင်ခဲ့တဲ့ဒီ report ကကျွန်တော်တို့ဒီ Power BI ရဲ့ workspace ကို Power BI service ထဲမှာရှိတဲ့ my workspace ကိုကျွန်တော်တို့ရောက်နေပြီဆိုတော့ကျွန်တော်တို့ဒါကိုကျွန်တော်တို့က share ချင်တဲ့အခါကျရင်ကျွန်တော်ဒီဘက်မှာကျွန်တော်တို့က share ဆိုပြီးတော့ကျွန်တော်တို့ကတန်းသုံးလိုက်လို့လည်းရတယ် share လိုက်တယ်ဆိုကျွန်တော်တို့ကတကယ်လို့ကိုကဒီမှာဆိုကျွန်တော်ကတော့ Power BI Pro license ဝယ်မှရမယ်ပေါ့နော်လောလောဆယ်ကျွန်တော် account ကတော့ expire ကုန်သွားပြီပေါ့နော်ဟုတ်ပြီအဲ့တော့ဒါလေးကိုကျွန်တော်ပိတ်လိုက်မယ်ပိတ်လိုက်ပြီးတော့ကျွန်တော်တို့public share ဆိုတဲ့ဟာလေးတခုနဲ့ကျွန်တော် share ပြမယ်ပေါ့နော် file ကိုကျွန်တော်သွားလိုက်မယ် file ထဲကနေမှကျွန်တော်တို့က embedded report ဆိုတာလေးကိုကျွန်တော်ရှိတယ်ပြီးရင်ကျွန်တော်တို့က publish to web ဆိုတာလေးကိုရှိတယ်အဲ့လိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပြီးရင်သွားလာပြီးတယ်ဒါကိုကျွန်တော်တို့က publish လုပ်မလားပေါ့နော်ဒါပေမဲ့ဒီမှာတခုကတော့ဗာလဲဆိုတော့ကျွန်တော်တို့ publish လုပ်လိုက်မယ်ဆိုကျွန်တော်တို့ရဲ့ data တွေကဘယ်လိုဖြစ်သွားမလဲဆိုတော့ဒီ link ကိုရခဲ့တယ်ဆိုရင်အကုန်လုံးကကြည့်လို့ရမယ်ဆိုတဲ့ concept တစ်ခုမျိုးဒါကျွန်တော်တွေ့ရပါလိမ့်မယ်အဲဒီတော့ဟုတ်ပြီလောလောဆယ်တော့ဒါကျွန်တော် try အနေနဲ့ဆင်ပြတာပေါ့နော်အဲဒီတော့လောလောဆယ်ကျွန်တော်ဒီ created embedded code ဆိုတာလေးကျွန်တော်နှိပ်လိုက်မယ်
ပြီးွားရင်ကျွန်တော်ဒီဘက်မှာသူကလာမေးတယ်ပေါ့နော်အကုန်လုံးကြည့်လို့ရမယ်ပေါ့နော်ဒါသူရဲ့ terms and condition နဲ့ပြီးရင်ကျွန်တော်တို့က publish လုပ်လိုက်မယ်ပေါ့နော် publish လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကသူကအဲ့မှာဆို success your report is ready to share ဆိုပြီးကျွန်တော်ရတယ်အဲ့ဒီမှာဆိုရင်ကျွန်တော်ဒီ link လေးတစ်ခုရှိတယ် link လေးကိုကျွန်တော် copy ယူလိုက်မယ် copy ယူပြီးတော့ကျွန်တော်ကဒီမှာကျွန်တော် notepad လေးတစ်ခုနဲ့ကျွန်တော်လုပ်လိုက်မယ်မှတ်လိုက်မယ်ကျွန်တော်တို့ notepad ထဲမှာဒီရဲ့ link လေးကိုကျွန်တော်က save လိုက်မယ်အဲ့တော့ဟုတ်ပြီအဲ့ဒီ link ကကျွန်တော်တို့တွေတယောက်နဲ့တယောက် share လို့ရတဲ့ link ပါအဲ့တော့ဒီ link လေးကိုကျွန်တော် copy ယူမယ်ပြီးရင်ကျွန်တော်ရဲ့ခုန browser ထဲမှာကျွန်တော်တောက်ဖွင့်လိုက်မယ်အဲ့တော့ဒါလေးကိုကျွန်တော် paste လုပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ report ကိုကျွန်တော်တို့ဒီ Power BI ကို install မလုပ်ဘဲနဲ့ကျွန်တော်တို့ရဲ့ management တွေပြီးရင်ကျွန်တော်တို့ရဲ့ college တွေမှာကျွန်တော်တို့ကသွားပြီးကြည့်လို့ရနိုင်မှာဖြစ်တဲ့အဲ့ report တွေမှာလည်းကျွန်တော်တို့က interactive report တွေဒါကျွန်တော်တွေ့ရမှာဖြစ်တယ်ပေါ့နော် cost တွေ profits တွေ revenue တွေအစရှိတဲ့ဖြစ်ဒါကျွန်တော်တွေ့ရမှာဖြစ်တယ်ဟုတ်ကဲ့ပါဒီဗီဒီယိုတော့ကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်ပြပါစီနောက်ဗီဒီယိုမှာဆိုရင်ကျွန်တော်တို့ Microsoft Office 365ကိုကျွန်တော်တို့က trial အနေနဲ့ကျွန်တော်တို့ရယူမယ်ပြီးရင်ဒီလိုမျိုး publish report ထုတ်လို့ရအောင်ကျွန်တော်တို့ဒီ Office 365ကိုကျွန်တော်တို့က trial ကုန်သွားရင်တော့မှသုံးလို့ရတဲ့ဟာမျိုးနဲ့ကျွန်တော်ဘယ်လို set up လုပ်မလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ပြပြပေးတော့မှာဖြစ်ပါတယ်